ငါပခုံးမော်ကိုအေးဆက်ဆက်လက်ချောင်းကြီးတွေလာတက်လိုက်တဲ့အချိန်ငါတကူလုံးကြက်တီတွေတဖြန်းဖြန်းထသွားပါတယ်ဖိုးထုတ်ပဲဖြစ်မှာပါလို့ကိုအားဖိပြီးဖြည်းဖြည်းချင်းနှောင်းလန့်ကြည့်လိုက်တော့ဘယ်သူမှမရှိဘူးဗျဒါပေမဲ့ငါအင်ကြီးပခုံးပေါ်မှာတော့ရွှင်ရောင်လိုအဆေးတွေနဲ့လက်ဝါးရကြီးထင်ချင်နေခဲ့ပါတယ်ဖိုးထုတ်မင်းပင်မှာလဲလူနောက်မနောက်နဲ့လေလို့ကျွန်တော်အော်ပြောပေးမယ်ဒေါ်နဲ့ကြီးတခုလုံးတိတ်ဆင်နေစေပါငါကဖိုးထုတ်ကိုလိုက်ရှာဖို့ဆုံးဖြတ်လိုက်ပါတယ်မီးလေးကိုမြုပ်ပြီးဒေါ်လန့်အတိုင်းပြေးထွက်လာခဲ့တာမိနစ်20လောက်ပြေးပြီးတဲ့အချိန်မှာကျွန်တော်ဆက်ခနဲ့ရောက်သွားမိပါတယ်ဘာလို့လဲဆိုတော့ငါခုနကပဲကြော်ဖြတ်ခဲ့တယ်သွေးရောင်အဆေးတွေစီးနေတဲ့တစ်ပင်ကြီးရှီကိုပဲပြန်ရောက်နေလို့ပါငါကလမ်းကြောင်းအသေးပဲတွားနေတာဘလို့လို့ဒီနေရာကိုပြန်ရောက်တာလဲဒါတောမောက်ပြီးဆိုတာငါသိလိုက်ပါပြီအဲ့ဒီအချိန်မှာပဲအမောင်ထဲကနေအတန်တကူကြားလိုက်ရပါတယ်ဦးလေးကျွန်တော်ဒီမှာတဲ့အဲ့ဒီအတန်ကဖိုးထုတ်အတန်စစ်တော့ပါအတန်ကတစ်ပင်ကြီးရဲ့အနောက်ဘက်ကနေလာတာကြားရတော့ငါလဲဝမ်းတာအားရနဲ့တွားကြည့်တော့ဖိုးထုတ်မဟုတ်ဘူးကွာငါမြင်လိုက်ရတာကဖိုးထုတ်ရဲ့အင်ကြီးကိုဝတ်ထားတဲ့တင်းငုတ်တို့ကြီးတကောက်ဗျာအဲ့ဒီတင်းငုတ်တို့ကမီဖိုးထုတ်အတန်တိုင်းဦးလေးကျွန်တော်ကိုကယ်ပါဦးလို့ထပ်ပြောနေတာငါတောင်ထင်းလန့်တွန်းလို့မိပါတယ်ဒါလူမဟုတ်ဘူးငါတူရဲ့အတန်ကိုတူးပြီးငါကိုတတ်ဖို့ခေါ်နေတာပါအဲ့လိုနဲ့ငါကတနက်ကိုမိုးပေါ်ထောင်ပြီးတစ်ချက်ပစ်လိုက်တယ်ဒိုင်းဆိုတဲ့အတန်နဲ့အတူဒေါ်တဲ့ကငွတ်တွေဝုန်းကနေပြန်တတ်သွားပါတယ်အဲ့ဒီအချိန်မှာတစ်ပင်ကြီးပေါ်ကနေလူတစ်ယောက်လိုတတ်သွားတစ်ကောင်လိုအမဲရောင်အေးကြီးတစ်ခုကဝုန်းကနေခုန်ဆင်းလာပြီးငါရှေနာကအမောင်ထဲကိုဝင်သွားတာမြင်လိုက်ပါတယ်မျက်လုံးတွေကမီးခဲလို့ရဲနေတာဗျငါအနောက်ကိုခြေလမ်းဆုပ်လိုက်ရင်ခြောက်ထဲကိုလိမ့်ဆင်းသွားခဲ့ပါတယ်တတိမီးမသွားခင်နောက်ဆုံးမြင်လိုက်ရတာကငါအပေါ်ကနေငုတ်ကြည့်နေတဲ့ဖိုးထုတ်ရဲ့မျက်နှာပဲဒါပေမဲ့အဲ့ဒီမျက်နှာမှာမျက်လုံးတွေမပါဘူးဗျဟောပကီဖြစ်နေတာပါမျက်လုံးပွင့်လာတဲ့အချိန်မှာတကူလုံးရိုက်နဲ့ခံထားရသလိုနားကျင်နေပြီပါဇာထဲမှာလဲမြေကြီးနန့်တွေတွေးနန့်တွေနန်းလို့6အောက်ခြေကစမ်းကြောင်းလေးမှတင်နေတာဗျကန်ကောင်းလို့ကြောက်ဆောင်နဲ့မတိုက်မိတာဖြည်းဖြည်းချင်းထိုင်လိုက်ပြီးပတ်ဝန်းကျင်ကိုငါကြည့်လိုက်တော့ပိုးပြီးကြောက်သွားပါရဲ့ဘာလို့လဲဆိုတော့စမ်းကြောင်းတွေကစီးနေတဲ့ရေတွေကအမြဲရောင်တွေဗျအဲ့ဒါရိုးရိုးရေမဟုတ်ပဲပုတ်စော်နာနေတဲ့ရွှွနွမ်းတွေလိုပဲအဲ့ဒီအချိန်မှာငါအဖိုးပျော်ဘူးတဲ့စကားတခုံးကိုပြန်တတိရမိပါတယ်အဖိုးကဘဟင်းနတ်ကြီးတောင်ထဲရောက်လို့အမောင်ထဲမှာဖျောင်းနိုင်အလိမ့်မြင်ရင်မလိုက်နဲ့အတန်ကြားရင်မထူးနဲ့တောကလမ်းပြရင်မယုံနဲ့တဲ့အခုငါအဲ့ဒီစီးကန်းတွေအကုန်လုံးကိုချိုးပေါက်မိနေပြီငါတနတ်ကိုစမ်းကြည့်တော့တနတ်ကကျိုးလာပြီဗျာအားကိုရမရှိတော့တဲ့အချိန်မှာအမောင်လေးကနေမီးရောင်လဲတစ်ခုကိုလှမ်းမြင်လိုက်ရတယ်အဲ့ဒီမီးရောင်ကလှုပ်လဲနဲ့ငါစီကိုတဖြည်းဖြည်းနီးလာတယ်ကြည့်လိုက်တော့လူအိုကြီးတယောက်ဗျာခါကုန်းစပင်ဖြူနဲ့လက်ထဲမှာဝါမီတုတ်တစ်ချောင်းကိုက်ထားတယ်မဆိုးလေးမင်းလမ်းမနေပြီမို့လားတဲ့သူအထံကအိုးချစ်တန်လို့ရှာရတာကြီးသူကဆက်ပြောတယ်မင်းတူလေးကိုရှာခြင်းငါနောက်ကိုလိုက်ခဲ့တယ်အလိုနဲ့ငါကြောက်ပေမဲ့ဖိုးထုတ်ကိုစိတ်ပူတာနဲ့အဲ့ဒီလူအိုကြီးနောက်ကိုရောင်မလိုက်မိသွားတာဗျာလူအိုကြီးနောက်ကနေ10မိနစ်လောက်ရှောက်ပြီးတဲ့အချိန်မှာလာရောင်ကတစ်ကိုင်းကြားကနေဖြာကျလာတယ်အဲ့ဒီအချိန်မှာငါတတိထားကြည့်မိတာကရှေ့ကလမ်းပြနေတဲ့လူအိုကြီးရဲ့ခြေထောက်တွေဗျချက်ဖွားတွေကရှေ့ကိုလှဲ့မနေဘူးနောက်ပြန်ကြီးလှဲ့နေတာပြီးတော့သူလမ်းလျှောက်နေတာကမြေကြီးပေါ်မှာမဟုတ်ပဲမြေကြီးကနေ4လက်မလောက်ကြွပြီးရှောက်နေတာဗျငါကြက်တေနေတော့မှာပဲအဲ့ဒီလူအိုကြီးကငါဘက်ကိုတဖြည်းဖြည်းလှဲ့လာတယ်သူမျက်နှာကိုမြင်လိုက်ရတဲ့အချိန်မှာအော်ဖို့တောင်အားမရှိတော့ပါဘူးဘာလို့လဲဆိုတော့အဲ့ဒီလူအိုကြီးရဲ့မျက်နှာကခုနငါမြင်ခဲ့ရတဲ့သွေးဆေးတွေထွက်နေတဲ့တစ်ပင်ကြီးရဲ့အခေါင်တွေလိုပဲအဖူအထစ်တွေနဲ့ဖြစ်နေလို့ပါငါဘာကိုမှစဉ်းစားမနေတော့ပဲနောက်ပြန်လဲပြီးအတင်းပြေတော့တာပဲနောက်ကနေဟီမုတ်ဆိုးလေးမင်းငါကိုစောင့်အောင်လေးဆိုတဲ့အကွဲရဲတန်ကြီးကလိုက်လာတယ်ပြေးရင်လွှားရင်နဲ့ငါခြေတော့တစ်ခုခုနဲ့တိုက်မိပြီးမောက်ခုံလဲထွားတယ်ကြည့်လိုက်တော့လူအယိုးစုတွေဗျာတစ်ခုနှစ်ခုမဟုတ်ဘူးအပုံလိုက်ကြီးအဲ့ဒီနေရာဟာလူသေးသွင်းကြီးတစ်ခုလိုပဲငါကြောက်လန့်နဲ့ပြန်ထားဖို့လှုပ်တုံးပါပဲအမောင်ထဲကနေလက်တစ်ဖက်ကငါပစတ်ကိုလာပိတ်လိုက်တယ်ရှူဒိုနေုံဥပါဟင်းဖိုးတုတ်ပါတဲ့
ကြည်လိုက်တော့ငါတို့ဖိုးတုတ်ဗျာဒါပေမဲ့ဖိုးတုတ်ရောက်ပုံစံကကြောက်စရာကြီးသူမျက်နှာတစ်ခုလုံးရွှင်နေပေးချန်နေပြီးအင်းကြီးတို့လည်းစုပ်ပြန်နေပြီမင်းဘေးရောက်နေတာလဲဖိုးတုတ်ဦးလေးဖင်စိတ်ပူလိုက်ရတာလို့ပြောတော့သူကတုံတုံရင်ရင်နဲ့ပြန်ပြောတယ်ဦးလေးအဲ့ဒီလူအိုကြီးကတောဆောင်တာမဟုတ်ဘူးသူကဒီတောထဲမှာတေခဲ့တဲ့မိုးဆိုးဟောင်းတယောက်ရဲ့ဝိညာဉ်သူကကျွန်တော်တို့ကိုစာကျွေးဖို့ခေါ်နေတာတဲ့စာကျွေးတယ်ဆိုတာဘာကိုပြောတာလဲဖိုးတုတ်လို့ကျွန်တော်မေးလိုက်တဲ့အချိန်မှာဖိုးတုတ်ကအဝေးကတစ်ပင်အိုကြီးတစ်ပင်ကိုလက်ညှိုးထိုးပြတယ်အဲ့ဒီအပင်အောက်မှာမီးပုံကြီးတစ်ပုံရှိနေပြီးလူတစုကဝိုင်းထိုင်နေကြတယ်ဒါပေမဲ့ထုံစန်တာကအဲ့ဒီလူတွေအားလုံးမှာခန္ဓာကိုယ်ပဲရှိပြီးခေါင်းတွေမပါကြဘူးဗျာသူတို့ကမီးပုံလေးကိုအသားစီးနေပြထဲနေကြတာအဲ့ဒါသူတို့မဟုတ်ဘူးဦးလေးအဲ့ဒါတောကဖန်တီးခါတဲ့အရေးတွေကျွန်တော်တို့သာအဲ့ဒီနားရောက်သွားရင်ကျွန်တော်တို့ရဲ့ဝင်းကျင်မှာအဲ့ဒီထဲပါသွားလိမ့်မယ်လို့ဖိုးတုတ်ကတိုးတိုးလိပြောပြတယ်ကျွန်တော်ဖိုးတုတ်ကိုကြည်ရဲနဲ့ရုတ်တရက်တတိထားမိလိုက်တယ်ဖိုးတုတ်ရဲ့လက်ကအေးဆက်နေတုံတယ်မဟုတ်ဘူးသူ့စီကနေအခုနငါမြင်ခဲ့ရတဲ့အစေးပုံနှံတွေရနေတယ်ဗျာပြီးရဖိုးတုတ်ကကျွန်တော်ကိုကြည့်တဲ့မျက်လုံးတွေကပုံမှန်မဟုတ်တော့ဘူးဦးလေးကျွန်တော်နောင်လိုက်ခစ်ကျွန်တော်လမ်းတည်ရဲနဲ့သူကကျွန်တော်လက်ကိုအတင်းဆွဲပြီးအဲ့ဒီခေါင်းဖြတ်ရှိတဲ့မီးပုံဘက်ကိုခေါ်သွားခြင်းနဲ့ကျွန်တော်ယုံလိုက်ပေမဲ့ဖိုးတုတ်ရဲ့အားကလူသားတယောက်တည်းပိုတန်လေးတယ်အဲ့ဒီအချိန်မှာပဲကျွန်တော်အိတ်ခက်ထက်ကဖျားပုံတော်လေးမြေကြီးပေါ်ပြုတ်သွားကြတယ်ဖိုးတုတ်ကအဲ့ဒီဘုံတော်ကိုမြင်လိုက်တဲ့အချိန်မှာသူ့မျက်နှာကတထေးပြေးအေးပြိုကျလာတယ်လို့ထင်သွားသည်ဦးလေးကျွန်တော်ကိုကယ်ပါအောင်သာကျွန်တော်တကယ်တော့လို့ပြောရင်းစကားစာပြတ်သွားပါတယ်ငါရှိမာရင်ဖိုးတုရဲ့မျက်နှာကတဖြည်းဖြည်းဖြောင်းလဲလာတယ်မျက်လုံးတွေကကျွတ်ထွက်မတတ်ဖြောင်းတက်လာပြီးပါးစက်ကလည်းနားရွက်နားအထိဖြေကားသွားတာဗျာဦးလေးကျွန်တော်ဗိုက်စားတယ်ကျွန်တော်ကိုအသားကျွေးပါတဲ့အတန်ကဖိုးတုတ်အတန်မဟုတ်တော့ဘူးတောတရိစတန်တကောင်ဟင်းဟောက်တန်တီဖြစ်နေပြီကျွန်တော်ရင်ထဲမှာဘုံဘုံလဲမတတ်တုံလုတ်သွားပေမယ့်အိတ်ကထိကဘရားပုံတော်လေးကိုကောက်ကင်ပြီးအသင်းဆုပ်ထားလိုက်တယ်အဲ့ဒီတတဝါကြီးကကျွန်တော်ကိုခုံအုပ်ဖူရုပ်တုံးမှာပဲအမောင်ထဲကနေဟေးလူနောက်ကိုမလိုက်နဲ့ဖျားစာရွတ်ဆွဲအော်တန်ကြီးထွက်လာတယ်ကြည့်လိုက်တော့အစောနာကကျွန်တော်ကြောက်လို့ထွက်ပြေးခဲ့တဲ့ခြေဘဝနှုတ်ပြင်းတဲ့လူအိုကြီးဗျသူကလက်ထဲကဝါမီတုံးနဲ့ဖိုးတုတ်ရောင်ဆောင်ထားတဲ့တတဝါကြီးကိုရိုက်ထုတ်လိုက်တယ်မင်းသူကအဲ့ဒီမှာမဟုတ်ဘူးမို့ဆိုလီမင်းရှေကဟာကတောကဖန်တီးထားတဲ့မင်းစားပဲတဲ့ကျွန်တော်ဇဝေးစွာဖြစ်သွားပြီဘသူ့ကိုယုံရမလဲလမ်းပြတဲ့လူအိုကြီးကတရေလားဖိုးတုတ်ကတရေလားလူအိုကြီးကကျွန်တော်ကိုတစ်ပင်အိုကြီးကပင်ရဲ့နောက်ကိုဆွဲခေါ်သွားတယ်ငါကိုကြည့်ငါကဒီတောမှာတည်ခဲ့တဲ့မုတ်ဆိုးအေးမောင်ပဲငါအလောင်းကိုတောကစားလို့တော့ငါဒီမှာတောင်းတင်နေကမင်းသူလေးကိုမှင်စာဒီကတွိုက်ကိုခေါ်သွားပြီအချိန်မီမကဲရင်မင်းသူလေးပါငါလိုဝိညာဉ်ထွက်သွားလိမ့်မယ်တဲ့သူကပြောရင်းနဲ့သူ့ရဲ့ရင်ဘတ်ကိုဖွင့်ပြတယ်သူ့ရင်ဘတ်ထဲမှာနှလုံးသားမရှိတော့ပဲတစ်သားစီပဲရှိတော့တာဗျာသူဟာတောရဲ့ကျင်စားကိုခံထားရမယ်လူစိတ်မကုံသေးတဲ့ဝိညာဉ်ပဲလူအိုကြီးကငါ့ကို6ကန်းပါးတခုံးရဲ့အစွန်းကိုခေါ်သွားတယ်အဲ့ဒီအောက်မှာမြူတွေဆိုင်းနေတဲ့ခြုံဝမ်းကြီးတခုံးရှိတယ်အဲ့ဒီအထဲမှာမင်းသူရှိတယ်ဒါပေမဲ့တတိထားအဲ့ဒီအထဲမှာမြင်ရတဲ့အရာတွေကတကယ်အစ်စ်တွေမဟုတ်ဘူးမင်းမြင်သမျှကိုမယုံနဲ့မင်းရဲ့နှလုံးသားကိုပဲယုံနဲ့ကျွန်တော်အောက်ကိုငုံကြည့်လိုက်တော့မြူတွေကြားထဲမှာရွှေကောင်တဝင်းဝင်းနဲ့နန်းတော်ကြီးတစ်ခုကိုလှမ်းမြင်လိုက်ရတယ်ဗျာငါ6ထဲကိုစိမ့်ဖို့လှုပ်တုံးမှာပဲနန်းတော်ထဲကနေဖိုးတုတ်ရဲ့အတန်အစ်စ်ကိုကြားလိုက်ရတယ်ဦးလေးကဲပါဦးသူတို့ကျွန်တော်ကိုတတ်တော့မယ်တဲ့ဒါပေမဲ့အဲ့ဒီအတန်နဲ့အတူငါပခုံးကိုတယောက်ယောက်ကလာပုတ်တယ်လှဲ့ကြည့်လိုက်တော့အခုနကဘေးမှာရှိနေတဲ့လူအိုကြီးမရှိတော့ဘူးသူ့အစားအဖြူရောင်ဝတ်စုံနဲ့မိမတယောက်ကပြုံးပြီးရက်နေတယ်ငါရှေကအဖြူအောင်ဝစ်ဆုံတဲ့မိမကပြုံးငီပေမဲ့သူ့မျက်လုံးတွေကကြောက်ခဲလို့အေးဆက်နေတယ်လာပါဦးပါဟိန်ခမ ्या တူကဒီထဲမှာထမင်းစားနေတာခမ ्या ကိုစောင့်နေတယ်တဲ့သူမခေါ်တဲ့နောက်ကိုလိုက်သွားမိတယ်ခြေလန်းတိုင်းမှာမြေကြီးကပစိုးသားလို့အေးအေးလီရွှေနန်းတော်ထဲရောက်တော့ဖိုးတုတ်ကိုတွေ့လိုက်ရတယ်သူကစပွဲအပြီးခင်းထားတဲ့အစားတောက်တွေကိုတအားကိုစားနေတာဗျဖိုးတုတ်ပြန်ကြစို့လို့ငါကခေါ်လိုက်တော့သူကခေါင်းမောကြည့်လာတယ်ဖိုးတုတ်ကပြုံးပြတယ်ဒါပေမဲ့သူ့ပါဇက်ထဲမှာစားနေတာတွေကအသားဟင်းတွေမဟုတ်ဘူးဗျာမြေကြီးတွေပိုးကောင်တွေနဲ့တိရွက်ပုတ်တွေဖြစ်နေတော့ငါတတိလင်းမတတ်ဖြစ်သွားချိန်မှာအိတ်ထဲကဖျားပုံတော်လေးကလက်ကိုပူခနဲလာစူးသလိုခံစားလိုက်ရတယ်အဲ့ဒီအချိန်မှာပဲငါမျက်လုံးကိုတင်းတင်းပိတ်ပြီးဖျားစာကိုအကျဲကြီးရွတ်လိုက်တယ်ဘူတန်စရနန်ဂီဆာမီလို့ရွတ်ပြီးမျက်လုံးပြန်ဖွင့်လိုက်တဲ့အချိန်မှာ
အရာအလုံးပြောင်းလဲသွားပြီရွှေနန်းတော်မရှိတော့ဘူးငါရောက်နေတာကကြီးမားလာတဲ့လုံကူအိုကြီးတစ်ခုတည်းမှာငါရှေ့ကဖိုးတုတ်ခါတကယ်တော့လူမဟုတ်ဘူးအေယာမပင့်ကူကြီးတကောင်ကဖိုးတုတ်ရဲ့ရုပ်ကလတ်ကိုကျိုးဆွဲပြီးကပြနေလာဗျာအဖြူရောင်ဝတ်စုံနဲ့မိန်းမဆိုတာကလည်းတစ်ပင်အိုကြီးမှာကတ်နေတဲ့အမောင်ဝိညာဉ်ပဲသူတို့ကငါ့ကိုဝိုင်းထားပြီဂူနယံတစ်ခုလုံးမှာလဲအရင်ကလမ်းမခဲ့တဲ့မုတ်ဆိုးတွေရဲ့ဥခေါင်းခွင်တွေကငါ့ကိုစိုက်ကြည့်နေကြသလိုပဲအဲ့ဒီအချိန်မှာလူအိုကြီးအေးမောင်ရဲ့အတန်ကထပ်ပြီးကြားရပါတယ်ဘာဟင်းပြေးတော့ဂူအဝါကိုမီးရှို့ပြီးပြေးတော့တဲ့ငါလက်ထဲမှာတနတ်မရှိတော့ပေမဲ့မုတ်ဆိုးသုံးကန်ကူစာနဲ့မီးချစ်ရှိသေးတယ်ဒါနဲ့ငါနာမှာ၆ကက်နေတဲ့နွယ်ပင်တွေကိုမီးချစ်နဲ့ချစ်ပြီးပစ်ပေါက်လိုက်တယ်မီးတောင်းတွေဝုန်းခနဲ့ထလာတဲ့အချိန်မှာအဲ့ဒီတတ္တဝါလေးကစူးစူးဝါဝါအော်ဟစ်ပြီးနောက်ဆုတ်သွားကြပါတယ်ငါကဖိုးတုတ်ရကိုခန္ဓာကိုပွေ့ချီနီးမီးတောင်းနေကြကနေအတင်းတိုးထွက်လာတယ်ပါတယ်ခူအဝရောက်ခါနီးမှတဲ့တခုခုကငါချက်တော့ကိုအတင်းလှမ်းဆွဲလိုက်တယ်လှဲ့ကြည့်လိုက်တော့အစောနာကမုတ်ဆိုးအိုကြီးအေးမောင်ဗျာသူ့မျက်နာကဒေါသအနေနဲ့နီမြန်းနေပြီးမင်းတော့လွတ်မယ်ဒါပေမဲ့မင်းတူကိုကငါအတွက်ထားခဲ့ရမယ်လို့អော်ပြီးငါ့ကိုဂူထဲပြန်ဆွဲသွင်းနေတယ် မုတ်ဆိုးအိုကြီးအေးမောင်ကငါခြေတော့ကိုအတင်းဆွဲထားရင်သူ့မျက်နာကငိုနေတယ်လို့ရဲနေတယ်လို့နဲ့ငါဒီမှာတယောက်တည်းမနေနိုင်တော့ဘူးငါအစာတယောက်ယောက်ကြံခဲ့မှရမယ်တဲ့အဲ့ဒီအချိန်မှာပဲငါရင်ခွင်ထဲကဖိုးတုတ်ကတတိပြန်ရလာပြီးသူ့လက်ထဲကမုတ်ဆိုးသုံးဓမြောင်နဲ့လူအိုဤအလက်ကိုထိုးချလိုက်တယ်ဦးလေးပြေးဖိုးတုတ်ကအော်လိုက်ပြီးမြလူအိုဤကဖိုးတုတ်ကိုလွတ်မပေးပဲဂူအမောင်ထဲကိုအတင်းဆွဲခေါ်သွားတယ်ဗျာငါကဖိုးတုတ်ကိုပြန်ဆွဲပြီးမြဂူဝါကကြောက်တုံးကြီးတွေကဘုံကနေပြိုကျလာတယ်ဖိုးတုတ်လောအော်ရင်ငါနောက်ဆုံးတစ်ချက်ယုံထွက်လိုက်တာဂူအပြင်ဘက်ညက်ခင်းပင်ပေါ်ကိုလွင့်ထွက်သွားခဲ့တယ်ခဏအကြာမှာတော့ဘုံဆွဲအတန်ကြီးနဲ့အတူဂူဝါကလုံးဝပိတ်သွားတော့တယ်ဗျာတောကြီးတစ်ခုလုံးတိတ်ဆိတ်သွားပြီငှက်တန်တွေပြန်ချရပြီနေမင်းကလည်းတစ်ပင်တွေကြားကနေထွက်လာပြီဂူဝါကိုမြေကြီးတွေနဲ့လက်နဲ့ရိုက်ပြီးတူးပေမဲ့ဘာမှမထူးတော့ပါဘူးငါကဘလို့ရွာကိုပြန်ရောက်လာလဲမသိဘူးလူတွေကငါ့ကိုတွေ့တော့ဝိုင်းအောင်လာကြတယ်ငါကတော့စကားတော့မပြောနိုင်တော့ဘူးဒါပေမဲ့ထူးဆန်းတာကရွာသားတွေကငါ့ကိုကြည့်ပြီးထိတ်လန့်နေတာဗျာဟေးဘယင်းမင်းပျောက်သွားတာ3ရက်ရှိပြီပြီးတော့မင်းရဲ့စပင်းတွေကဘာလို့ဖြူဝေးနေတာလဲတဲ့မှန်ထဲမှာကိုပြန်ကြည့်လိုက်တော့ငါ့ရုပ်ကအသက်90ကျော်လူအိုကြီးတယောက်လိုချစ်နေပြီတောထဲမှာနေခဲ့တာတညာတည်းဆိုပေမဲ့တောကငါ့ရဲ့သက်တမ်းတွေကိုစားပစ်လိုက်ကြဗျာဖိုးတုတ်ကတော့ဘယ်တော့မှပြန်မလာတော့ဘူးဒါပေမဲ့အခုထက်ထိလာပညာတွေဆိုရင်ငါအိမ်နောက်ကတောဆက်ကနေအတန်တစ်ခုကြားရလေရှိတယ်ဦးလေးကျွန်တော်ဗိုက်စားတယ်ကျွန်တော်ကိုအသားကျွေးပါဆိုတဲ့အတန်မျိုးငါတိလိုက်ပြီဖိုးတုတ်ခါတောရဲ့ဝိညာဉ်သစ်ဖြစ်သွားခဲ့ပြီဆိုတာငါကအသက်ရှင်လေးရဲ့ပြန်လာနိုင်ခဲ့ပေမဲ့ငါရဲ့ဝိညာဉ်ဟာတော့အဲ့ဒီနတ်ကြီးတောင်ထဲမှာပဲကျန်ခဲ့ပါပြီဒါကြောင့်ခမည်းတော်ကငါမာချင်တာကတောထဲကိုသွားရင်တောကပေးတာတဲ့ပိုးမယူပါနဲ့တောကခေါ်ရင်မထူးပါနဲ့ဘာလို့လဲဆိုတော့တောဆိုတာအဝင်လမ်းပဲရှိပြီးအထွက်လမ်းမရှိတဲ့ထောင်ကျောက်တစ်ခုဖြစ်သွားနိုင်လို့ပါ